ကျွန်တော်တို့တလောကလုံးကသဘောမတူဘူးကျွန်တော်မိဘတွေသဘောမတူဘူးဘေးပတ်ဝန်းကျင်သဘောမတူအဲ့လိုသဘောမတူတဲ့ကြားထဲကနေကျွန်တော်တို့ကရအောင်ယူထားရအောင်ပေါင်းတာဆိုတော့ဒီအိမ်တော်ရင်းနဲ့ပတ်သက်ပြီးအချက်ကိုတစ်စက်မှအယောခံမှာမဟုတ်အဲ့ဒါပါဟုတ်အမြဲတော့မဟုတ်ပင်မဲ့တခါလေးပေါ့နော်ဟိုကျွန်တော်ညှက်ပေးပါတယ်ဟိုကျွန်တော်လိုအပ်တဲ့အချိန်တိုင်းသူအမြဲတမ်းဟိုကဖြစ်ပေးပါတယ်ဟုတ်လို့အဲ့ဒါတော့စောင့်ကြည့်ပေးပါပဲပြောချင်ပါတယ်ဘာဖြစ်လို့ဆိုတော့ surprise ဆိုတော့တိတဲ့အတိုင်းပဲလေကြိုပြောလို့မကောင်းအဲ့ဒါကြောင့်ဟုတ်အဲဘယ်လိုပြောရမလဲဒါကတော့ဟိုအိန်းအောင်ဒီအိန်းအောင်ရှင်နေပေါ့နော်အိန်းအောင်တွေအတိုင်းဒီပုံစံတိုင်းမှာပဲဟိုမိမနေမကောင်းရယောက်ျား view site တဲ့ပြုစုတယ်ယောက်ျားနေမကောင်းမိမ view site ပြုစုတယ်ဒါပါပဲဒီသဘောတရားပါပဲဘယ်လိုပြောပေးရမလဲတော့မသိဘူးတယောက်နဲ့တယောက်ကအမှန်တမ်းပြောရင်မျက်စိရောက်ကအပြောင်းမခံကြအောင်အဓိကလေဟိုကျွန်တော်တို့ကဟိုအားလုံးလည်းသိတဲ့အတိုင်းပဲလေဟိုပတ်ဝန်းကျင်ကသဘောတူလို့မိဘကသဘောတူလို့တငယ်ချင်းတွေကသဘောတူလို့ယူတဲ့လင်မယားနေမဟုတ်ဆိုတော့ကျွန်တော်တို့တလောကလုံးကသဘောမတူဘူးကျွန်တော်မိဘတွေကသဘောမတူဘူးဘေးပတ်ဝန်းကျင်ကသဘောမတူဘူးအဲ့လိုသဘောမတူတဲ့ကြားထဲကနေကျွန်တော်တို့ကရအောင်ယူထားရအောင်ပေါင်းတာဆိုတော့ဒီအိမ်တော်ရင်းနဲ့ပတ်သက်ပြီးအချက်ကိုတစ်စက်မှအယောခံမှာမဟုတ်အဲ့ဒါပါဟုတ်အဲ့ဒါတော့ခုနလည်းမေးခွန်းမေးသလိုပေါ့နော်ဟိုကျွန်တော်ကလည်းစိတ်ဆင်းရဲမခံတာကျွန်တော်ကိုယ်တိုင်လည်းစိတ်နဲ့လှုပ်လှုပ်တာစိတ်နဲ့နေရဆိုကျွန်တော်စိတ်ဆင်းရဲတဲ့အချိန်တစ်ချိန်ရှိတယ်အဲ့ဒါကျွန်တော်အမေစိတ်မကောင်းဖြစ်နေတဲ့အချိန်နောက်အခုကျွန်တော်အိမ်အောင်ကြရတဲ့အချိန်မှာတသက်စိတ်မကောင်းဖြစ်နေတဲ့အချိန်ကျွန်တော်အမျိုးမျိုးစိတ်မကောင်းပြအဲ့တော့ तू စိတ်မကောင်းမဖြစ်ဘူး तू စိတ်ချမ်းသာတယ်ဆိုကျွန်တော်လည်းစိတ်ချမ်းသာ तू စိတ်ဆင်းရဲကျွန်တော်လည်းစိတ်ဆင်းရဲအဲ့တော့ तू ကိုစိတ်ဆင်းရဲအောင်ကျွန်တော်မလုပ်အဓိကအဲ့ဒါပါပဲ तू ပျော်မဲ့အရာလေးတွေကျွန်တော်အိမ်မှာနေလဲကျွန်တော်ဟာသလေးပြောပြရတယ်အဲအဲ့လိုပြောအတွေ့အကြုံလေးတွေပြောပြရအဲ့လိုမျိုးပါပဲဟုတ်အများတန်းနောက်ပြောင်းနေပဲလင်းမြန်းနောက်ကပြောပြောရွှင်မဲ့နေဖြစ်ကြတာများဟုတ်အဲ feeling ကတော့အဲခုနဖြေသလိုပဲအင်ရှင်နဲ့ရိုက်တဲ့အချိန်မှာအင်ရှင်စီကတော့ပညာအများကြီးရတာပေါ့နော်အဲတကူကတော့ခုနအဓိက main ရတာသူစီကဒီစိတ်ကိုဒီထိမ့်ချုံနိုင်တာပေါ့နော်ဒီပုံမှာစိတ်မလွင့်တော့ကျွန်တော်စိတ်အရန်လွင့်တတ်တယ်စိတ်အရန်မြန်တော့စိတ်လွင့်တတ်တဲ့အတွက်ကြောင့်စိတ်မလွင့်အောင်သူစီကအဓိကထားပြီးသင်ယူပါတယ်အဲကျန်တာတော့ထွေထူးမရှိပါဘူးဗျဟုတ်